အိုးနဲ့တူတဲ့လူသုံးမျိုးနံပါတ်၁မပြည့်တဲ့အိုးမပြည့်တဲ့အိုးဘောင်ပင်ကတ်ဆိုသလိုနည်းနည်းသိပြီးစကားကိုဟောင်ပွားဟောင်ပွားနဲ့အများကြီးပြောကျင်တဲ့သူမျိုးပါအဲ့ဒီလူမျိုးကတော့အခြေအနေမှန်ကိုလည်းကောင်းစွာမသုံးသပ်ရိတ်ကဲကိုလည်းနားမလည်ကိုပြောကျင်တာကိုပဲစွတ်တင်းပြောတတ်ပါသေးတယ်အဲ့ဒီအိုးလိုလူမျိုးဟာပတ်ဝန်းကျင်နဲ့လည်းဖီလာကလန့်အမြဲဖြစ်နေတတ်ပါတယ်သူကိုလည်းယူအပေါ်စိတ်မမှန်သူလို့ကဲ့ရဲ့ရှုံချပြစ်တင်ခြင်းကိုလည်းခံရတတ်ပါတယ်နံပါတ်2ကတော့ပြည်နေပြီလို့ခြင်နေတဲ့အိုးအရာရာမှာငါတိငါတက်ငါသာလည်းအမျက်ဆုံးလို့သူနဲ့ထင်ရောက်ခါမိမိကိုယ်ကိုအထင်ကြီးဝင်လေဟတ်နေတဲ့လူမျိုးပါ။ဘာမဆိုအတိပီးသားပါတက်ပီးသားပါဆိုပြီးတော့အဲ့လိုအချိုးမျိုးနဲ့တပားသူကိုလည်းနှိမ့်ချဆက်ဆံတက်ပါသေးတယ်။စကားပြောရင်လည်းအမြဲတမ်းမောက်မှခတ်တံတက်ပြီးတော့အမြဲလိုလိုဆရာကြီးကိုက်ဖမ်းနေတတ်ခါသူ့ကိုယ်သူလည်းဖြစ်เสียမလို့လောက်အောင်ပြည်နေပြီလို့ထင်နေတတ်တဲ့လူမျိုးပါ။အဲ့ဒီအိုးလိုလူမျိုးဟာပဝန်းကျင်ရဲ့ရှောင်ကွင်းမှုကိုခံရတတ်ပြီးတော့တဖြည်းဖြည်းနဲ့အကြီးမပါတဲ့အရာမရောက်တော့တဲ့ဘဝအခြေအနေမျိုးကိုကြုံရတတ်ပါတယ်။နံပါတ်3ဘာစုဘာမမရှိသေးတဲ့အိုးအရာရာကိုနားလည်ခွလို့နိုင်စွမ်းအပြည့်ရှိနေပြီးငါသိစရာငါတက်စရာတွေအများကြီးရှိနေပါသေးလားဆိုတာသိနေတဲ့လူမျိုးပါသူများအထင်မသေးသလိုကိုကိုကိုလည်းအထင်မကြီးဘဝမမြင့်တတ်ပါဘူးအဲ့ဒီအိုးလိုလူမျိုးကသာပညာပြည့်ဝနှလုံးလှပြီးတော့လောကအလယ်မှာဂုံငယ်ရပဲနဲ့လူရှိလူကင်းများထက်များနေကပဝန်းကျင်ရဲ့ရဟန်းဝင်အထင်ကြီးလေးစားမြတ်နိုးမှုကိုလည်းချူးခံစားရပါလိမ့်မယ်ဖြစ်ကြောင်းကိုပြောကြရင်းနဲ့တိဆက်ပေးလိုက်ရပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာပျော်ရွှင်ပြီးတော့ဆံပြေးကြပါစေ။